နိုင်ငံတော်သမ္မတဘင်ကွန်အတိုင်းပြည်သူတွေရဲ့မျှော်လင့်ချက်ကိုဖြည့်ဆည်းပေးနိုင်မယ်လို့မျှော်လင့်ကြောင်းကိုယ်စားလှယ်တွေကပြောပါတယ်ဒီသတင်းကိုဦးနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါတယ်ရှင် မက်စလာ30ရက်နေ့ပြည်အောင်စုလွတ်တော်မှာမြန်မာနိုင်ငံရဲ့နှစ်ပေါင်း90အတွင်းအရသာသမ္မတဖြစ်တဲ့ဦးထင်ကျော်အနေနဲ့ဂရီးသစ္စာပြုပြီးမိန်ကွန်းပြောကြားခဲ့ပါတယ်။သမ္မတရဲ့မိန်ကွန်းမှာအစိုးရအသစ်အနေနဲ့မြို့သားယဉ်ကျေးစရေးပြည်တွင်းငြိမ်းချမ်းရေးဒီမိုကရေစီဖက်ဒရယ်ပြည်အောင်စုဖြစ်ပေါ်ရေးကိုရှေ့ရှုတဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုပေါ်ပေါက်ရေးနဲ့ပြည်သ
ယ်ဒီနေ့မှပဲဟိုစန်းတစ္ဆာချိန်ဆိုလိုက်တယ်ဒီနေ့မှတမရအစာမှတက်လာတယ်ဆိုတော့ဒီသူ့ရဲ့ဒီပြောတာနဲ့ဒီလောက်တာနဲ့ဘယ်လိုဖြစ်လာမလဲဆိုတဲ့ဟာတော့ကျွန်တော်တို့ဒီအစင်မပြည့်ကျွန်တော်တို့အနေနဲ့ဒီတိုင်းသားပါတီတစ်ခုအနေနဲ့တော့ကျွန်တော်တို့လေ့လာစောင့်ကြည့်နေရမှာပဲလို့ကျွန်တော်လည်းပြောချင်ပါတယ်သမရမိန်ကုန်းပါအချက်တွေဟာမြန်မာနိုင်ငံအနေနဲ့မဖြစ်မနေပြန်လည်လှုံ့ဆော်ရမယ့်အချက်တွေဖြစ်တယ်လို့ရခိုင်မျိုးသားပါတီကကိုယ်စားလှယ်ကပြောပါတယ်။သမရရဲ့မိခွန်းပေါ်မှာအားရကျင့်တဲ့မှုရှိတယ်။မျိုးသားရင်ကြားစည်းရေးယူရင်းစည်းရစည်းရေးနဲ့ဒီဖက်ဒရယ်ဒီမိုကရေစီပေါ်ပေါက်ရေးကမြန်မာနိုင်ငံအတွက်မဖြစ်မနေလိုအပ်ချက်မလို့အဲသမရမိခွန်းအတိုင်းကောင်းထည့်ဖို့နိုင်လို့ရှိရင်တော့မြန်မာနိုင်ငံသူနိုင်ငံသားများအလုံးရဲ့လိုအပ်ချက်ကိုဖြစ်စည်းပေးနိုင်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ရှင့်။ဂျင်ညာရေးမရှိဘဲဒီမိုကရေစီလိုအပ်တလောက်ရမှာမဟုတ်ဘူးလို့ NLD ပါတီကဦးညာဝင်းကပြောပါတယ်။ကျွန်တော်တို့ဒီစီဗီဘလော့ကတိုးတက်ရေးပဲဘာလို့အဲ့ဒီနိုင်ငံရေးကိစ္စအရေးကြီးတယ်။ဒါမရှိဘဲနဲ့အဲ့ဒီဒီမိုကရေစီရောလိုအပ်တယ်လို့ရမှာမဟုတ်ဘူး။နိုင်ငံမှာအလုံးမှာတာဝန်ရှိမှာ။တမရမိန်ကွန်ပြောကြားချက်တွေဟာကောင်းမွန်ပြီးလောက်ရမယ့်အလုပ်တွေပဲဖြစ်တယ်လို့ပြည်တော်စုစက်ခရင်နဲ့ဖွံ့ဖြိုးရေးပါတီရဲ့စီကံထိန်သိမ်းရေးမှူးဖြစ်တဲ့ဦးလာထေဝင်းကဆိုပါတယ်။နိုင်ငံတော်တမရကနိုင်ငံနဲ့တင်းတော်မဲ့ဒီမိုကရေစီစံချိန်စံညွှန်းများနဲ့ကာညီတဲ့ဖွဲ့စည်းပုံအခြေခံဥပဒေတည်းရဲ့ပေါ်ပေါက်လာရေးအတွက်လည်းဆောင်ရွက်ရမယ့်တာဝန်ရှိတယ်လို့လည်းပြောပါတယ်။ဒါအပြင်နှစ်ရှည်လာများပြည်သူလူထုလိုလားတောင်းတနေတဲ့နိုင်ငံရေးကြီးမားချက်အကောင့်ထဲပေါ်လာရေးအတွက်စိတ်ရှိတိခံပြီးဆောင်ရွက်သွားရမှာကိုလည်းတည်နာလဲထားတယ်လို့လည်းဆိုပါတယ်။ကျွန်တော်ညဖြိုးဝင်းမှာ